ကျေးဇူးတော်ရှင်ဧကမဟာပဏိတမောဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်30ရက်17လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောလောင်စာနှင့်မီးခွဲခြားပြပုံတရားတော်အဲမိမိတို့ရထားတဲ့ခန္ဓာ၅ပါးကြီးကိုမိဖို့ကြီးလို့မှတ်ထားကြစမ်းပါမှန်ပါဗျာမိမိတို့ရထားတဲ့ခန္ဓာ၅ပါးကြီးကိုမိဖို့ကြီးလို့မှတ်ထားတော့မှဘယ်နဲ့ကြမိဖို့ကြီးဖြစ်နေပါလိမ့်မလဲလို့မေးလို့ရှိရင်ဖြင့်တဲ့ဓရမရေသိတဲ့အတိုင်းခန္ဓာကိုယ်ကြီးကတမေချာဇာတိမိကလောင်းကရာမိကလောင်းမရဏမိကလည်းလောင်းနေတော့ဩရိကနာကိုကြီးကဒီနေ့တည်းနေ့ရင်ရောပြိကာလယောက်ချင်းပြုံးရင်ဆုံးကျင်းတာလည်းသူလမ်းဆုံးရှိပါကလားဆိုတော့ကြောင့်မိလောင်လို့ဆုံးရတဲ့ခန္ဓာကိုယ်ကြီးသုမာပါဗျာဒီကဲတော့မိလောင်လို့ဆုံးရတဲ့ခန္ဓာကိုယ်ကြီးကိုတရားဓမ္မတွေကစောစီသိထားတော့ဩရိကနာကြီးကဘယ်ရောက်ရောက်လောင်စာမိဟာဖြင့်တွဲပြီးကြတာမျက်လောင်နေတဲ့ခန္ဓာကြီးပဲလို့မှတ်ထားတယ်။မှန်ပါဗျာ။ဘာမှဝင်တဲ့မှာတောကလည်းမရှိဘူးပရိဒေဝလည်းမရှိဘူးဒုက္ခလည်းမရှိဘူးဒေါမနကလည်းမရှိဘူးဆိုတဲ့တော့မှဇရာမိမရဏမိရတော့လောင်ရက်မှန်ပါဗျာ။ဇရာမိမရဏမိရတော့ဒီခန္ဓာကြီးလောင်ရက်ကြီးဖြစ်ပြီးကြတာနေတော့ကြောင့်ဩဘယ်ဘဝဘယ်ဘုံဘယ်ဌာနရောက်လို့ရှိရင်ဖြင့်ကြလာဘူးတို့တရားကျွဲတို့တရားသစ်တို့ကောင်းနိုင်မယ်ဆိုတာဘယ်ကာကာလမှဆုံးဖြတ်ချက်မချပါနဲ့မှန်ပါပါဗျာမိလောင်စာကြီးမိလောင်နေတဲ့ဥစ္စာကြီးကိုဘယ်ဘုံရောက်လို့ရှင်ပြန်တို့ဖြင့်တော်လေးရဲ့ဘယ်ဘဝရောက်လို့ရှင်တော်လေးရဲ့ဒီတော်လေးရဲ့နေရာမသိလို့သုံးတာလို့အလုံးမှတ်ချက်သမ်းပါမှန်ပါပါဗျာဘယ်ဘုံရောက်လို့မောမတရားလို့ရှိရဲ့ဒါကြောင့်လားဘုရားပတ်ဆရာကဩရိကံတော်ကြီးကလောင်စာမီးပါလားမီးလောင်စာကြီးပါလားဆိုတာသိထားလိမ့်မယ်မှန်ပါပါဘုရားတောင်းမိတယ်မီးလောင်စာကြီးသိထားတော့တတကဒီကံလောင်စာမီးလောင်စာကြီးသိလို့ရှင်းဖြင့်နောက်လောင်စာမလို့ဘူးဟေ့နောက်လောင်စာမလို့ဘူးရဲ့ဆိုတဲ့ညာလေးရဖို့ရည်ရှိမှန်ပါဗျာနောက်လောင်စာတကားသစ်တို့ကမရတော့ပါဘူးဆိုရင်ဖြင့်အဲလောင်စာမီးဒီကားလို့ဆိုလို့ရှိရင်မီးနဲ့လောင်စာကြီးဖြစ်မှမိမိကြီးလွတ်သွားမှာပဲမှန်ပါဗျာဒါကြောင့်ဒကာဓမ္မတွေဘယ်ဘုံဘောကဘယ်တန်းကရောက်လို့ရှိရင်ဖြင့်မီးသိမ့်လိမ့်မယ်မင်းငိမ့်လိမ့်မယ်ဆိုတော့ဘုံဘွားထဲမှာဖြင့်ခန္ဓာရှိနေတဲ့ပုဂ္ဂိုလ်ဖြစ်နေခြင်းဘယ်နည်းနဲ့မှငြိမ့်နိုင်မဲအေးနိုင်မဲဆိုတဲ့သဘောဘယ်ခါကာလမှာနှလုံးမသွင်းမှန်းနဲ့မှန်ပါပါဘုရားအဲဒီကဲဆိုသိတော့မှအခုဘက်နဲ့ကြောက်ဒီလောင်စာမီးကြီးနဲ့တပည့်တို့အတူတူနေရပါလိမ့်မလဲလို့မေးလို့ရှင်နောက်ဘဝကဒကာဓမ္မတွေကမသိခဲ့တော့သူဒီကံနာကိုကြီးကိုပဲနဲ့မရရတတဒီကလို့ရှင်ဖြင့်လောင်စာဖြစ်အောင်လုပ်မှုလောင်ကယ်ကြီးဖြစ်အောင်လုပ်မှုဆိုတာတွေလုပ်ခဲ့တဲ့တွေ့ယခုတကလောင်မြဲလောင်နေတယ်ဆိုတာတကသစ်တို့သိပါလေလောင်ဖို့ရအကြောင်းလေးတတကလုပ်ခဲ့တယ်လောင်စာဖြစ်မှုတွေကိုတတကကြိုးစားခဲ့တယ်ဆိုလို့ရှင်လွယ်ပါဘူးလွယ်ပါဘူးအဲ့ဒါဒီကဒီကနာကြီးမျိုးနောက်ကိုလဲရရရရောင်ကျိုးစားမယ်ဆိုတော့ရှင်လောင်စာဖြစ်ဖို့ကျိုးစားလောင်စရာခြင်းဖြစ်ဖို့ကိုအားထုတ်တဲ့အတွေ့ပြန်ရောက်ပါလိမ့်မယ်။ရောက်ပါပါဘုရား။အဲဒါကြောင့်ဘုန်းကြီးတို့ဓမ္မတွေကယနေ့ဒီကားလို့ဆိုလို့ရှင်ဖြင့်ဒုဒီကားလို့ဆိုလို့ရှင်ဖြင့်ခြင်းလည်းပြန်မထည့်တော့ပါဘူး။ဒီမင်းကြီးလို့ရှိရင်သိမ့်မရစီတော့ဆိုတဲ့စိတ်ထားနဲ့တရားနာရအောင်ဆင်းလက်ပြမခဲ့တော့ပါဘူးဒီနည်းသိမ့်လို့ရှိရင်ပြင်းကြီးမရစီတော့ဆိုတဲ့စိတ်ထားကိုဒကာဓမ္မတို့ဒီနေ့သေးသေးချာချာပြပါလိမ့်မယ်လို့ဘုရားခင်ကိုရမကြီးကဥပါရဏိယေတုဓမ္မေတုအတ္တရာနုပါတိနော
တဏှာဘဝတိဒီခန္ဓာ၅ပါးဟာတဏှာရည်ရည်တွေအာယုံဖြစ်တဲ့ခန္ဓာ၅ပါးဒီခန္ဓာ၅ပါးဘာဆိုကြမလဲတဏှာရည်ရည်တွေလဲကိုယ်ခန္ဓာကြီးကိုယ်မခင်မလို့ဖြစ်မလဲဆိုတော့တဏှာကြီးအာယုံမဖြစ်ဘူးလေဖြစ်ပါပါဘုရားဒိဋ္ဌိကလည်းဒါကြီးငါပဲလို့ရှင်းနေလို့ရှိရင်ဒိဋ္ဌိအာယုံကိုဖြစ်ပါပါဘုရားဒါကြောင့်ခန္ဓာငါးပါးဒီတဏှာဒိဋ္ဌိတို့ကြီးအာယုံဖြစ်တဲ့တရားလို့ဘုန်းကြီးတို့ဒကာရမတွေကမှတ်ထားကြပါဦးမှန်ပါပါဘုရားခန္ဓာငါးပါးဘာတရားလို့ခေါ်ကြမလဲသာသနာ့ဖြစ်ပါဘုရားတဏှာဒိဋ္ဌိတို့ကြီးအာယုံဖြစ်တဲ့တရားမှန်ပါပါဘုရားတဏှာဒိဋ္ဌိတို့ကြီးအာယုံဖြစ်တဲ့တရားလို့ဘုန်းကြီးတို့ဒကာရမတွေကမှတ်ထားတော့ဩဒီသနာနဲ့ဒီဒိဋ္ဌိကိုတွတ်မသောတဲ့ကာလပါလုံးဒီသနာနဲ့ဒီဒိဋ္ဌိကနောက်ခန္ဓာကြီးကိုလည်းသူလုံးပါမှန်ပါဘုရားဒီဒိဋ္ဌိကနောက်ခန္ဓာကြီးကိုလည်းသူတည်တော်မှာပဲဆိုတာဂါဇောတကသက်မလွယ်ဘူးပေါ့ဗျာမှန်ပါဘုရားဒါကြောင့်ဥပါဒံတွေအာယံဖြစ်တဲ့ခန္ဓာကြီးကိုခင်ဗျားတို့ယခုသနာနဲ့သိကြမယ်ဒိဋ္ဌိနဲ့ဆွဲလန်းကြမယ်လို့ဆိုရခြင်းဖြင့်လက်နောက်ကံကပုံပေါ်စဉ်းစားကြည့်တော့ပေါ်ရမှာဒကာစိတ်တို့တိပိဒပရိစ္ဆသမုပ္ပါဘုန်းကြီးရှင်းအောင်ပြောထားတော့တဏှာဒိဋ္ဌိဆိုရခြင်းဖြင့်အတူတူပဲလက်တဏှာပစ္စယဥပါဒံဆိုရလာမှာဥပါဒနာပစ္စယကံဆိုရံကံဆိုရလာလို့ရှင်ဖြင့်ဇာတိခန္ဓာ၅ပါးလာမလားဩဒါဖြင့်မူလရထားတဲ့မိလုံသာကြီးကလည်းနောက်ဘဝကသနာဒိဋ္ဌိကံတို့ကြောင့်ရတယ်မှန်ပါဗျာဒီဘဝသနာဒိဋ္ဌိသနာဥပါဒံကံတွေကိုရာဇဝေကတိတ္တဥလဘုရုကမပြတ်တော့ပါဘူးမတောက်တော့ပါဘူးဆိုလို့ရှင်ဖြင့်ဒီလိုလောင်သာကြီးပဲပြန်ရအောင်မရပါဘူးမရဘူးဘယ်နဲ့ကြောင့်ရပါလိမ့်မလို့မေးတဲ့အခါကျတော့ဟိုသင်ပြန်ထဲ့တာနဲ့ပဲလောင်စာမီးရမသိမ့်မဲ့ဖြစ်နေတာပဲမှန်ပါပါဘုရားလောင်စာမီးရမငြိမ့်မဲ့ဖြစ်နေတာပဲဆိုတာသဘောကျမှန်ပါပါဘုရားဟောဒီတဏှာဥပါဒံကံတို့ကသင်ထဲ့တယ်မှာမှန်ပါပါဘုရားသင်ထဲ့တော့ဒီကန္နာမီးဘုံကြီးမငြိမ့်ခင်နောက်ကန္နာမီးဘုံကြီးနဲ့ဆက်မတော်ဘူးလားဆက်ပါပါဘုရားဆက်သွားတာဒီခင်ဗျားတို့ကျွတ်တို့ကတဏှာဥပါဒံကံပြီးဟူသောဒီသင်္ခေဓမ္မအလုတ်တွေကိုစိတ်တို့ကလုတ်တဲ့တွေ့တဲ့ဒုတိယမိဘုံကြီးဟာမပေါ်လာဘူးပေါ်လာပါဘူး။အင်းပရမမိဘုံနဲ့ဒုတိယစိတ်ကြဒုတိယမိဘုံကြီးဟာဝုန်းနဲ့ထပြီးတောက်ပြန်တာ။ဘယ်မဲ့ကြောင့်တောက်ပါလိမ့်မလဲလို့ဘုန်းကြီးတရားဓမ္မတွေကမေးလို့ရှိရင်လေလက်ရှိခန္ဓာကြီးမိဘုံကြီးမှမသိတော့ခင်တယ်ခင်တော့ဆွဲလန်းဆွဲလန်းတော့အထုတ်ခင်တယ်ဆွဲလန်းတယ်အထုတ်တယ်သဘောကြပါတဏှာဥပါဒံကခင်တယ်ဆိုတော့တဏှာပေါ့ဗျာဥပါဒံဆိုတာကဆွဲလန်းတယ်ကံဆိုတာကအာဟုတ်တယ်အာဓုရိုက်ဆိုတော့ဒါကသစ်တို့ဒီပိသာအတိုင်းဒါကကျိုးတို့ဒီပိသာအတိုင်းသူတည်းမနေသေးရင်တော့မိဘုံကြီးတစ်ခုပေါ်မလာဘူးပေါ်ပါဘူးအဲယမိဘုံလည်းအဲဒကာရမတို့မငြိမ့်သေးဘူးနောက်မိဘုံကြီးပေါ်လာတာဘယ်နဲ့ကြောင့်ပါလဲတဏှာဥပါဒံကံခြင်းတဲ့ဓမ္မကြောင့်နောက်မိဘုံကြီးနဲ့အရင်မိဘုံဆက်သွားရတယ်မှန်ပါဘုရားခွန်နေရနောက်မိဘုံနဲ့အရင်မိဘုံဆက်သွားတာဘာကြောင့်ပါလဲမလဲလို့မေးလို့ရှိရင်တဏှာဥပါဒံကံတွေကိုသူတို့ကကြိုးစားလို့ဘယ်နဲ့ကြောင့်ဒီဓမ္မရေတဏှာဥပါဒံကံတွေဆက်ပြီးကြိုးစားပါလိမ့်မလို့ဆိုတော့အရင်မိဘုံကြီးကိုမိဘုံရဲ့လို့မမြင်ပဲနဲ့နာဝဲနာဥစ္စာပဲလို့သိမ့်ပိုက်တော်ကြောင်းနောက်မေးဖို့ပေါ်ရပါတယ်။အရင်မေးဖို့ကငါပဲနာဥစ္စာပဲလို့သိမ့်ပိုက်တော်ကြောင်းပါလို့နောက်မေးဖို့ပေါ်ရတယ်ဆိုတာကောင်းကောင်းသဘောကျတယ်။ဒါဖြင့်တရားဓမ္မတို့ပရမမေးဖို့ပြီးဒုတိယမေးဖို့ဖြေရဒုတိယမေးဖို့ပြီးတတိယမေးဖို့ဖြေရဆိုတော့ဖြစ်ခြင်းလို့ဖြစ်ရတာကကျွတ်တင်းတဲ့ဓမ္မ၃ယောက်ကြောင့်ဖြစ်ရတာလားအဲဒါနဲ့ဖြတ်မတဲ့လို့ရှိရင်ဖြင့်နောက်မိဘုံပေါ်ပါဘုရားအရင်မိဘုံငြိမ်းပြီးနောက်မိဘုံကအရင်မိဘုံငြိမ်းပြီးနောက်မိဘုံမပေါ်လာတော့ဩကျွတ်တို့ဒီဘယ်နဲ့ကြောင့်တင်းတဲ့ဓမ္မဖ
ဖြစ်နေပါလိမ့်မလို့မေးတဲ့အခါအရင်ဟာမိဘုံမသိလို့နောက်မိဘုံထပ်ပေါ်ရတယ်မှန်ပါဗျာအရင်ဟာမိဘုံရဲ့လို့မသိလို့ပါလားမှန်ပါဗျာဒါကြောင့်ဘုရားသခင်ကိုရမေကြီးကဘာလဲလူတယောက်ဟာခင်းတဲကြီးတဲ့ဆန်ကားကြီးတဲ့မိဘုံကြီးချုပ်သွားတဲ့ချုပ်ပြီးကာလပရမချုပ်တယ်ချုပ်တော့မေယောတော့နေတယ်မေယောတော့တဲ့ကာကျော်တယ်မိသေးခြင်းနဲ့အနောရှိကြောက်တို့အဝါဒင်းကြောက်တို့ရှောက်ခဲ့နေမယ်ဆိုရင်ဘုရားသစ်ဒီမိဘုံဟာမငိမ့်တဲ့ပြေမှာပို့တော့မငိမ့်တဲ့ပြေမှာပို့တော့ပါဘုရားဘယ်မဲ့ကြောင့်ပို့တော့ပါလိမ့်မလို့လို့မဲတဲ့ကငုံမိဘုံကမငိမ့်သူကငိမ့်နေခြင်းလို့လုံးပြန်တော့လေဘုရားဓမ္မတို့ရှိတဲ့တိုင်းနောရှိကြောက်တို့ဝါကြောက်တို့ခင်းကြောက်တို့တခါပြန်ပြီးထဲ့နေပြန်လို့ရှိရင်မိဘုံဟာလေခက်ခါကမှာရှင်းမသောဖဲနဲ့တဟုံးတော့နေမယ်ဆိုတာဖြင့်အမှန်ပြောကြရတော့ပါပဲမဆုံးနိုင်ရဘူးဘယ်နဲ့ကြောင့်ဒီမိဘုံကြီးဒီတဏှာဥပါဒံနေဥသောတရားတွေဟာဒီတဏှာဥပါဒံကံနေဥသောတရားတွေကသင်တဲ့ဓမ္မကတခါရင်အနောက်ခန္ဓာဖြစ်ရပါလိမ့်အနောက်ခန္ဓာဖြစ်ရပါလိမ့်နောက်ခံကဖြစ်ရပါလေမတောင်းနဲ့နောက်ခံကဖြစ်ကြောင်းကဖြစ်နေပြန်တာပဲတောင်းလည်းခင်းခင်းစုတောင်းပြန်တာသဘောကျမတောင်းဝဲနေပြန်တော့လည်းခင်းလို့လုတ်ပြန်တာမတောင်းဝဲနေပြန်တော့လည်းခင်းလို့လုတ်ပြန်အင်းတောင်းပြန်တော့လည်းခင်းစုတောင်းနောက်ခင်းပြရပါလေနောက်မိဘုံတဲ့ခင်းခြင်းနဲ့အင်းကြရပါလေရောက်ရပါလေလောင်စားမသိမ့်မဲနဲ့မငိမ့်မဲနဲ့နေရပါလို့ဤဆိုတဲ့အိပယ်တွေကဒီမရောက်ကြဘူး။ရောက်ပါပါဘူး။အေးအဲ့ဒါတွေတရားကြည့်တော့ဟုတ်တဲ့ယခုပစ္စုပန်ခန္ဓာကြီးပေါ်၌တဏှာဥပါဒံကံတွေမပြည့်စေကာလပတ်လုံးဒီပရမပစ္စုပန်မိဘုံကြီးမငိမ့်ခင်တခါတည်းကဓမ္မတို့ခမည်းတော်ကလည်းသင်နေအသင့်ရှားပြီးဒုတိယမိဘုံကြီးနဲ့တခါတည်းဆက်သွားတော့ဒုတိယမိဘုံတခါတည်းဆက်ပြီးဒုတိယဘဝသင်နေကိုခမည်းတော်ကတခါတည်းအပြည့်စုံသေးတော့လေဆိုလို့ရှိရင်မလွဲပါဘူးဒါဖြင့်ပရမမိဘုံကိုလည်းမိဘုံမှမသိဒုတိယမိဘုံကြီးကိုလည်းဆက်ပြီးသင်ထည့်အောင်မယ်ဆိုလို့ရှိရင်ဖြင့်တရားဓမ္မတော့မိဘုံကျင်းသာဆက်เสียရှိငင်းကြရကျက်လက်ကွက်ပါသေးရဲ့ရတိဒါဖြင့်တတို့သံဃာရံဘယ်လိုနေကြရအောင်ပရမမိဘုံပြီးဒုတိယမိဘုံဆင်းထည့်ကြရတယ်အဲဒုတိယမိဘုံကုန်ပါပြန်လို့ရှိရင်လည်းတတိယမိဘုံကြီးပေါ်လာပြီးဆင်းထည့်တယ်လို့တတို့လုပ်ပြတယ်ရဟုရဘူးတဲဆိုးပါဘူးအဲ့ဒါညာနာနဲ့သေးသေးချာချာထောင်းကြပြီချမဖြင့်ငါတို့ပြုတယ်ဓနာဥပါဒံကံနေသေးကားလို့ဆိုရင်ဖြင့်တခြားကအောင်းမဲ့နေတယ်အယမေးဘုံကြီးကိုလည်းမသေးအယမေးဘုံကြီးမသေးခင်နောင်မေးဘုံကြီးဖြစ်ဖို့တို့ကြိုးစားကြတယ်မှန်ပါဗျာဆိုလို့ရှိရင်တော့အဲ့ဒါညာနဲ့သေးချာစဉ်းစားတော့မှဩငါတို့ဒီကတစ်ခါမိုက်လို့လည်းမပြီးငကမိုက်လို့လည်းမရီဖြင်းနေသေးတယ်လို့မေးဘုံမသေးခင်ဖြင်းနေသေးတယ်လို့ဟာဆရာတော်ဓမ္မတော်ဘုရားရှင်ကိုရမေကြီးမပေါ်လာလို့ရှင်းဖြင့်ရကြလူရဖြစ်တော်မူလားဘုရိုသင်တဲ့တဲ့အလုပ်ကြီးစွတ်တို့ရောရအလုပ်လို့ပြောမှာလေမှန်ပါဗျာဒီကံကခင်းတဲ့အလုပ်ဒီကံကဆိုးလာတဲ့အလုပ်ဒီကံကအတွက်ကာယကံမရှိကံနေနဲ့ပြောဆိုပြီးကျွေးမွေ့နေကြတဲ့အလုပ်ဟာနောက်ကံကဘောဘအလုပ်ဟာမသေးကြဘူးလားသေပါဗျာဒီကံကဘုခင်းဒီကံကဆွေးလန်းဒီကံကဘုကျွေးမွေးတောက်တင်ပြီးကြလားကာယကံအခြေခံနဲ့ကြိုးစားနေတဲ့အလုပ်ပါဒါကသစ်တို့ပဲစဉ်းစားဒါကကျွေးတို့ပဲစဉ်းစားနောက်ခန္ဓာပေါ်ဖို့လို့မှန်ပါပါဘုရားဒီခန္ဓာအတွက်ကိုလုံရင်မှတ်တယ်နောက်ခန္ဓာအကြောင်းမဖြစ်ဘူးလားဖြစ်ပါဘူးဒါပြန်ပရမမိဘုံနဲ့မငြိမ်းဒုတိယမိဘုံကိုမငြိမ်းပါဘူးနောက်ကပေါ်လာပေါ်လာကံကနာဥပါဒံကံနေတဲ့ဒါကတတိယမိဘုံဖြစ်အောင်လုံပြန်ဘူးလားအဲ့ဒါတိတို့ခန္ဓာကြီးကမေးလက်စအဆက်ပြတ်သေးရဲ့မပြတ်ပါဘူး။မေးလက်စအဆက်မပြတ်အောင်ဖြစ်ပြီးဒီကရနေတော့လေ။ဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေမှာဘုရားခင်ကိုရမကြီးကအနာမယပြီးဒီကရဟေးလူမိုက်မင်းဘာလို့နေတော့ဒီမိဘုံကြီးမင်းဘာလို့ကျုပ်ဒီကရဝရံကံကြီးဟူသောပုဂ္ဂိုလ်သူတယောက်ဖြစ်ပါလေ။ကျုပ်ဒီမိဘုံတဲကို
တဏှာဥပါဒာနေဥသောလက်နဲ့ကံဥသောခြင်းတွေကိုဝတ္တကံဥသောခြင်းတွေကိုကျုပ်ပြီးဝတ္တကံလုံးနေပါတယ်ဆိုတော့ခြင်းဖြစ်ဖို့ပေါ်မလားပေါ်ပါဘူးဗျာဒါပြန်တဏှာဥပါဒာကံတွေဒီခြင်းတွေကမှ၃ယောက်လို့ဆိုရင်လောဘဒီကံနာခြင်းပြီးလို့ရှိရင်ဒီကံနာလောင်းနေတော့ပဲအဲဒါကြရသလိုကခြင်းပြန်ပြီးထည့်လိုက်ပြန်ပြီးဆိုတော့ခန္ဓာချင်းတွေထပ်ထပ်ထည့်ပါခြင်းတွေထည့်ပါလိုက်ခန္ဓာချင်းတွေကြီးထပ်ထည့်နေတော့ဘယ်တော့သတ်သိမ့်လို့ပြိဿပြီးပါ့မလဲဒီရမယခင်ကိုယ်နဲ့ကြီးပွင့်လာတာဒါကဓမ္မတွေဖတ်ပါဟေးခြင်းတဲ့ဓမ္မဘာလို့နေတာကောင်းกว่าလို့ဘုရားကမေးလိုက်တယ်တကားကျွေးနော်မေးပြအောင်လို့ခြင်းထည့်နေတယ်မလွယ်ဘူးလားလွယ်မိသေးကြလို့ချင်းဈေးမထေဘယ်နဲ့ထိုင်နေလိုက်တာကငိမ့်ပါလိမ့်မယ်ဈေးမထေဘယ်နဲ့ထိုင်နေလိုက်ပါဘူးသူကထိုင်မနေဘူးဒနာဥပါဒဏ်ဤဘုရားတရားတွေနဲ့ကံဤဘူးတာလုပ်တယ်လုပ်ပြီးဒီကာလဝတ္တကံနေတော့ဝတ္တကံနေဤဘူးတော့လုပ်တယ်လုပ်တော့ပရိသေခြင်းနေအံဇာတိခြင်းသရာခြင်းနေဇာတိတွေဇာတိခန္ဓာဤတော့ခြင်းလုံးကြီးတွေအဲဘောလို့ကြီးပေါ်မလားဟုတ်ပါဘူးအဲဒါနောက်ကျသူချင်းတဲ့တယ်ဒီပဲမရဘူးအဲဒါလူမိစ္ဆာပြီးလို့ရှိရင်နတ်မိစ္ဆာဖြစ်ရနတ်မိစ္ဆာပြီးဇမမိစ္ဆာဖြစ်ရဇမမိစ္ဆာပြီးစေကျိုးရဲမန္တမိစ္ဆာဖြစ်ရတယ်ဆိုတော့ဒီကနာဥပါဒံကံဒီဥဒရာချင်းတွေကချဲနေကြမယ်ရှင်ဖြင့်ဒီမျိုးကြီးဒီကားလို့ရှင်မိလက်ဆက်သတ်ဆရာမြင်သေးရဲ့မှန်ပါဗျာဒေရမိုက်ချက်သမာလာဆိုတာပြောရင်ပြောရိုက်ပြောရပါဗျာအဲကျင်းနောက်ကသံဃာမဆုံးခန္ဓာကြီးမိုံတော့ပြီးဒီကားလားမငိမ့်ခဲ့မသိမ့်ခဲ့တာတွေကိုကြောက်ပြီးကြည့်လိုက်လို့ရှင်ကျွတ်တို့ရေမိဘရိုးရာဖြစ်နေကျွတ်တို့မျိုးကသင်တဲ့ရတဲ့မျိုးမိသေးရင်သင်တဲ့ရတဲ့အမျိုးဆိုတဲ့အမျိုးနဲ့ကျွတ်တို့ပါရောက်သွားတယ်မဆုံးနိုင်ဘူးဘုရားခင်ကိုယ်တော်ကြီးအဲသင်တဲ့ဓမ္မမင်းကဘာလုပ်နေတာတော့မိကိုဘယ်နဲ့ရမယ်လှုပ်ကျွေးရတာတော့လို့မေးလို့ရှိရင်ဖြင့်ကျွတ်တို့မျိုးရိုးလို့သူကတောင်ရှင်းလိုက်သေးတယ်တသံတရားလုံးကျွတ်တို့ဘာလို့လှုပ်ကျွေးလာခဲ့ပါလဲမလို့ဆိုတော့ခန္ဓာဖြစ်အောင်ခန္ဓာမျိုးကြီးဖြစ်အောင်ကြတဲ့ဒီကားလို့ရှင်ဖြင့်တဏှာဥပါဒံကံနေနဲ့ခြင်းကြီးထက်ကြ။မှန်ပါဗျာ။တဏှာဥပါဒံကံနေနဲ့ခြင်းကြီးထက်ကြ။ခြင်းကြီးထက်ကြရယ်ဆိုတာသဘောကျ။မှန်ပါဗျာ။အင်းနောက်ဘုရားလည်းခင်ဗျားတို့အင်းဘာလို့မှတော့ဆိုလို့ရှင်ဖြင့်ဘုရားမိဘုံကြီးဖြစ်တဲ့ခန္ဓာကိုယ်ကြီးတွေကားလို့ရှင်ဒီမိစေမပြအောင်တဏှာဥပါဒံကံနေလုံးမဲ့ခြင်းထင်းတဲ့လည်းလုံးလုံးမှာပဲ။မှန်ပါဗျာ။လုံးလေလေလေဥလာဝေမင်းမငိမ့်လေလေမှန်ပါဗျာဒီတိုင်းမနေဘူးရှင်းပါဗျာဒါပြင်ကျွတ်တို့ဒီဘောမြတ်စွာသံဃာကဘာဖြစ်ခဲ့တော့လို့မေးလို့ရှင်ဆရာဘုန်းကြီးကခင်ဗျားတို့မေးလို့ရှင်မိလုံကျွေးတဲ့အမျိုးမျိုးဖြစ်ခဲ့ပါတယ်မှန်ပါဗျာဘယ်လိုဆုံးဖြတ်ရချက်မိလုံကျွေးတဲ့အမျိုးမျိုးဖြစ်ခဲ့ပါတယ်လို့သံဃာမှာအဲ့တူရီဖြစ်ခဲ့လေလာမန္တဖြစ်ခဲ့လေလာတရားဗြဟ္မာရီဖြစ်ခဲ့လေလာအဲ့ဒါတော့ပြအသာထိုင်သမမိလုံကျွေးတဲ့မျိုးသားဧကံဖြစ်ခဲ့တယ်မှန်ပါဗျာသဘောကျကြလားမှန်ပါဗျာဘာဖြစ်ခဲ့ပါလဲမိလုံကျွေးတဲ့မျိုးသားဟဲ့ဒီကံနာပြီဟိုကံနာဖြင့်တဲ့ဗောရာဒီကံနာပြီဟိုကံနာဖြင့်တဲ့ဒီကံနာပြီဟိုကံနာဖြင့်တဲ့သုပိကလနကံနာဖြင့်လုံးကြီးဝိမာခန္ဓာခြင်းလုံးကြီးတွေလောင်စာကြီးတွေကြီးပဲจิตတို့ကပြစ်ပြစ်ပြီးထဲတော့အယမီကလည်းမငိမ့်နောက်ထပ်ကံကပြစ်ထဲလိုက်ပြန်တော့လဲထတော့ဆိုတော့ဒကာသေးရေငြင်းချမ်းရေးပါသေးမပါပါဘူးဘာလို့နေကြတော့မမီးလုံးကျွေးတဲ့အလုပ်ကိုလုပ်နေကြရဲ့ဘယ်လိုဆုံးရဲ့ဆရာမီးလုံးကျွေးတဲ့အလုပ်လုပ်နေတော့จิตတို့မှာမီးဆိုတာလုံးကျွေးဖို့ဝတရားလားမြင့်သောဘုရားလားဆိုလည်းစိတ်တို့ကဖွဲ့ချရဲ့မသိကြပဲဖြစ်နေပါဘူး။အဲဒါကြောင့်ဒကာစိတ်တို့ဒကာကျော်တို့ဦးလာဘူးတို့စိတ်တို့ဘုရားခင်ကိုယ်တော်များကြီးလည်းမတွေ့ဆရာတော်သမားကောင်းတွေလည်းမတွေ့လို့ဖြစ်ဖြင့်မိလုံကျွေးတဲ့အလုပ်ဟာစိတ်တို့ရိုးရဖြစ်သူတည်းမလေးသေးလုံးရလို့ရှိလေသူပြီးဒါနသီလလေးတွေကနိဗ္ဗာန်ကျိုးပေးတိုင်ပါရဲ့သားနဲ့
ဣဒနာဣတိလာတို့ကြောင့်နောက်ဘုရားလူချမ်းသာနတ်ချမ်းသာပြည်ရမချမ်းသာပြည်ရပါလို့ဣဆိုတော့လူသင်လုံးနတ်သင်လုံးဒေအယံမိဘုံတဲ့ပါထဲ့ပေါ်ဗျာထဲ့တာဟိုဒကာဓမ္မတွေရက်ဆဲသေးလားမိတော့ကြည့်ရဘယ်မဲ့ကြောင့်မရက်ဆဲပါလိမ့်မလဲတော့ကဲခတ်တော့စွတ်တော့ကသင်ထဲ့တဲ့မျိုးယုံမစွန့်ရင်လို့ဘယ်နဲ့ဆိုကြပါဒါဖြင့်ဒီကဖြင့်ခရရသေးဘူးလားဘုရောသစ္စာဆိုတော့ဒီသမုဒိယသစ္စာနဲ့ဒုက္ခသစ္စာအလုတ်တာခင်ဗျားတို့တသံတရားလုံးလုတ်လာခဲ့ပါဘုရားနိရောဓသစ္စာဆိုတဲ့မိဘုံသိမ့်တာမဂ္ဂသစ္စာဆိုတဲ့ရေလောင်းတာဘယ်တော့မှမလုတ်ခဲ့ဘူးလုတ်ခဲ့ပါဘုရားပေးသေးချာချာမှတ်သမ်းပါဓရမတို့နော်ဒါလည်းကြည့်ခန္ဓာကြီးရနော်ဘုရားဓမ္မတွေကတရားနာနေတဲ့ခန္ဓာ၅ပါးကြီးပေါ့ဗျာအဲ့ဒီခန္ဓာ၅ကြီးတော့ခင်တယ်ဆွဲလန်းတယ်သူ့ကိုအထုတ်တယ်ဆိုတော့ဘုရားဓမ္မကပါသစ္စာဆိုကြနေတုံးသမုဒိယသစ္စာအကြောင်းဆုံးပေါ့ဗျာရှင်းကြသုတိမနေဆွဲလန်းတော့ပါသစ္စာပေါ်လန်းဒုက္ခသစ္စာအေးဒုက္ခသစ္စာမိဘုံကြီးပေါ်လာတယ်ဘုရားမမိဘုံကြီးကိုချက်တော့ကဲမင်းမမိကျင်နာမိတာနဲ့သူ့ကိုမကျင်းမိတာနဲ့ဒုတိယမိဘုံကြီးနဲ့ဆက်သွားဘယ်လိုဖြစ်သွားလဲဒုတိယမိဘုံကြီးနဲ့ဆက်လက်ပြီးမတော်ဘူးလားဩဒါဖြင့်ပရမမိဘုံကိုလည်းမသိဒုတိယမိဘုံကိုလည်းဆက်လက်ပြီးပြုစုမိတယ်အဓိပ္ပာယ်မကြဘူးလားပရမမိဘုံမိဘုံရဲ့လည်းမသိတော့ဒုတိယမိဘုံကြီးပဲဆက်ပြီးတည်တောင်းမိတယ်အဓိပ္ပာယ်ကမရောက်ဘူးလားဒါဖြင့်ဒုတိယမိဘုံတည်တောင်းတာကတော့သမုဒိယသစ္စာဒုတိယမိဘုံပေါ်လာတာကဒုက္ခသစ္စာဆိုတော့ကျွတ်တော့တသံဃာလုံးလက်ရှိကံတာအကြောင်းရင်းခံပြီးကတော့သမုဒိယနဲ့နောက်ဒုက္ခဖြစ်လက်တတ်နေတာကျွတ်တော့အမြဲတမ်းကြိုးစားနေကြတယ်လို့ဆင်တကာတက်မလွဲတော့လွဲတယ်သေးသေးချာချာညာနာနဲ့ထောင်းကြည့်တော့ပါလက်ရှိခန္ဓာကြီးခန္ဓာကြီးလဲခင်တယ်ဆိုတာခန္ဓာဆွဲလွန်တယ်ဆိုတော့ဥပါဒ်လက်ရှိခန္ဓာကြီးအတွက်ကိုကျွေးရမွေးရအာထုပ်ရတဲ့ကံတွေကအင်းဒီဘဝအကျုံမပေးတော့နောက်ဘဝခန္ဓာကြီးမလာဘူးဒါဖြင့်ဒါသမုဒိယသစ္စာ၃ခုနောက်လာမဲ့ခန္ဓာကြီးကဒါဖြင့်ကျွတ်တို့ဒီဘုရားဘာလို့နေတော့ချင်းချာနေတယ်ဘာလို့ဆိုတော့နောက်နမိဘုံကြီးတဲ့ချင်းသေးရအောင်ဆိုလို့ရှင်တွေ့ပါအေးဒါတွေပိုင်ပိုင်နိုင်နိုင်သိတော့ပါသမုဒိယနဲ့ဒုက္ခကဒါဒါကြကြတော့ကြိုးစားနေတယ်ဆိုရင်ဘုရားဘုလို့ကြိုးစားနေတယ်ဆိုရင်မလိုဘူးပေါ့ဗျာဘယ်တော့မှညောရသစ္စာအလုံးမဂ္ဂသစ္စာလို့ကျွတ်တို့လောက်ခုကိုမရပါဘူး။လောက်ခုပါဘုရား။ဘုရားကသိကြပြီ။သိကြပါဗျာ။သိကြတယ်လေ။လက်ရှိခန္ဓာကြီးကိုခင်တယ်၊ဆွဲလန်းတယ်၊အထုတ်တယ်ဆိုတော့ဒီတရားသုံးခုကအနာဂတ်အကြောင်းမှလာဖြစ်လာတော့အနာဂတ်ကျိုးခန္ဓာကြီးကကာမဘဝဖြစ်เสียဇာတိဆိုတဲ့ခန္ဓာ၅ပါးနောက်ခန္ဓာမိဘုံကြီးပေါ်လာဘူးလား။ပေါ်လာပါဘူး။အဲ့ဒါလက်ရှိခန္ဓာမိဘုံတို့မသိတော့ကြောင်းတရားဓမ္မလေဒီမိဘုံမသေးရအောင်မိမရဆဲရအောင်နောက်ထင်းခန္ဓာကြီးကိုပြန်လုပ်ပြန်တယ်မှန်ပါပါဘုရားနောက်ထင်းခန္ဓာကြီးပြန်လုပ်တဲ့အတွက်အရင်မိဘုံနဲ့နောက်ထင်းနဲ့ပေါင်းပြန်မှန်ပါပါပေါင်းတဲ့အခါကျတော့ရက်စင်းမှုပါသေးမှန်ပါပါဘုရားတဟုံးတောက်တဲ့မှုကြီးသာကြီးထွားနေတော့တယ်ဆိုလို့ရှိရင်ညင်းเสียမလို့တော့ဘုရားလို့သိရဲ့အဲ့ဒါကြောင့်ခင်ဗျားတို့သေသေးချာချာစဉ်းစားပြီးကြလားအော်တို့တသံတရားတော်ဟာသမုဒိယသစ္စာနဲ့ဒုက္ခသစ္စာသာဆက်လုံးနေတာပဲ။မှန်ပါဗျာ။ဗာသစ္စာပဲ။သမုဒိယသစ္စာနဲ့ဒုက္ခသစ္စာသာဆက်လုံးနေတယ်။ညောရသစ္စာနဲ့မဂ္ဂသစ္စာများပါ။ဘက်ကကာလမှာညာထဲမှာမတန်းမှုတဲ့အဓိပ္ပာယ်မျိုးရ။မှန်ပါဗျာ။မရဘူးလား။မှန်ပါဗျာ။တဲ့လေပြတ်တို့ဒီထုံခဲ့ပေခဲ့အားခဲ့ခြူခဲ့ပါလားဆိုရင်ဥလာဘူးကြီးလူရေအရယ်လို့သရဝံခယံဝဲရှိမှာပဲမှန်ပါဗျာခယံဝဲရှိမှာပဲဒကာရမတို့သေသေးချာချာစဉ်းစားကြပါမှန်ပါဗျာဂိုင်းသတန်တရားလုံးပဲသစ္စာနှပါနဲ့ချိန်ကုန်ခဲ့ကြတော့မှန်ပါဗျာသမုဒိယသစ္စာထုတ်လိုက်ဒုက္ခနဲ့နေလိုက်မှန်ပါဗျာဒီဒုက္ခအတွက်ကြောင့်သမုဒိယပြန်လို့
ပြန်လို့တော့နောက်ဒုက္ခနဲ့နေလိုက်အဲနောက်ဒုက္ခအတွက်ကြောင့်သမုဒိယသစ္စာပြန်လို့ပြီးတော့နောက်ဒုက္ခသစ္စာပေါ်လိုက်ဆိုတော့ကျွတ်တော့ဒုက္ခသမုဒိယသမုဒိယဒုက္ခသမုဒိယဒုက္ခသမုဒိယဒုက္ခဆိုတော့ဒီကကျွတ်တာနဲ့မဂ္ဂနဲ့နိရောဓပါကြသေးရဲ့အဲ့ဒါလေးသေချာစဉ်းစားကြည့်တော့မှဩငါတို့ဒီကလည်းသရိုက်ခြင်းပဲအမိုက်သစ္စာနှစ်ခုနဲ့ပဲနေခဲ့ကြတာဘယ်သစ္စာနှစ်ခုနဲ့နေခဲ့ကြလဲအမိုက်သစ္စာနှစ်ခုနဲ့သာချိန်နေကုန်ပြီးဒီကလာခင်းဖြဲ့ရင်အဲမိဟုံတောက်ရင်တောက်ရင်နှိမ့်သလိုလိုနဲ့ခင်းဖြဲ့ရင်လည်းပဲချိန်ကုန်ခဲ့ကြတယ်လဲသိုးရပါသိုးရပါခန္ဓာဖြင့်ဒကာဓမ္မတို့ဘယ်သစ္စာနှစ်ခုနဲ့ချစ်တို့ဒီတသံနေရာလုံးမှာခင်းတဲ့သစ္စာရဲ့လောင်စားဖြစ်တဲ့သစ္စာရဲ့ဒီနှစ်ခုနဲ့ချိန်ကုန်ခဲ့ခင်းတဲ့သစ္စာကသနာဥပါရကံလောင်စားဖြစ်တာကဒုက္ခသစ္စာဆိုတဲ့ခန္ဓာ၅ပါးသဘောကျဒီသစ္စာနှစ်ခုပဲနဲ့သမုဒိယဒုက္ခအဲ့ဒီဒုက္ခကြောင့်ကဘာလဲပြန်ဖြစ်ပြန်သမုဒိယပြန်ပြီးတော့အဲ့ဒီသမုဒိယအကြောင်းဖြစ်ပြီးနောက်ပါပေါ်ပြန်ဟောတာနဲ့သမုဒိယဒုက္ခသမုဒိယဒုက္ခသမုဒိယဒုက္ခတခါကျွတ်တာပဲရွံ့နေဘူးဘယ်တော့မှမြည်ရတာနဲ့မက္ခဆိုတော့နိဗ္ဗာန်သစ္စာနဲ့နိဗ္ဗာန်ရောက်ကြောင်းမက္ခသစ္စာမပေါ်ဘူးတဲ့ဒီပဲရှင်းလင်းပြီးသွားတော့တယ်မရှင်းသေးဘူးလားဘာရင်တပည့်ရတို့ဘယ်တော့နောက်တုန်းကဘာလုပ်ခဲ့ပါတော့ခင်းတဲ့သမားရဲ့ဟုတ်လားအလောင်းကံသမားရဲ့ဒါပဲဖြစ်ခဲ့ပါတယ်ဘာဖြစ်ခဲ့ကြလဲရှင်းတဲ့သမားအဲအတိတ်ဘဝကခင်းနေတယ်လိုက်ရောက်ရမှာအလောင်းကံလိုက်အလောင်းကံရဲ့မှတ်တမ်းနဲ့မှတခါထင်းချပြီးအဲနောက်ဘဝဒီကံဒီအလောင်းကံကြီးမငြိမ့်နေတဲ့ထင်းချလိုက်ထင်းချပြီးထဲလိုက်ဒီလိုကြည့်မနေဘူးရပါပြီ။အဲဒါဖြင့်ဒကာရမတို့ဒါဥပါရဏိယတုတ်လို့ပန်ယုတ်ပါဠိတော်နိဒနာဝကပန်ယုတ်ပါဠိတော်မှာဒကာကျွေသေးချာဟောလို့ဆရာချင်းပေးနေတယ်ဆိုတာကိုကျင့်တ်ပါလား။ကျင့်တ်ပါပါဘုရား။ကြာကြဉာဏ်နာနဲ့ထောင်ပြီးသိစိုက်ကြပါသည်။အလွန်ကြီးတဲ့ရေးဆိုတာကိုလည်းဒကာသိသိတော့သေးဘူး။သိပါပါဘုရား။သတ္တမေယျလုံးဖြစ်တော့မှာဘယ်သစ္စာနှစ်ခုနဲ့ချိန်ကုန်မဲ့ဘောဓနာဥပါရံကံတွေကသမုဒိယသစ္စာဗျာအခန္ဓာဘောဓကဒုက္ခဒီကန္နာဘောဓဒီကန္နာကိုဆွဲလာတဲ့ဓနာဥပါရံကံတွေဘာသစ္စာပေါ်လာကြသမုဒိယသစ္စာပေါ်လာဒီသမုဒိယသစ္စာကနောက်ကန္နာဒုက္ခသစ္စာမိလောက်ငယ်ကြီးပေါ်မလားဟာဒါပဲဒကာဓမ္မတွေအင်းသင်္ထေလိုက်ဘုရုံကြီးရလည်းမငြိမ်နိုင်၊ခင်းကလည်းခဲလိုက်၊ဘုရုံကလည်းမငြိမ်နိုင်၊ငြိမ်မလားလို့အေးမလားလို့လုပ်တာပဲ။မငြိမ်ရရင်ကိုယ်ကခြင်းချောက်ကြီးသေး၊ဝါချောက်ကြီးသေးပြီးနေပြန်တော့ဒေါက်တရကတောက်ပြီးဒီကာလကျတော့ဘယ်တော့မှမိစ္ဆာမသိနိုင်ဘူးဆိုတဲ့အသေးပဲရှင်းပါ။ရှင်းပါဗျာ။မိစ္ဆာဘယ်တော့သိကြသေးလို့ဘယ်တော့မှဘယ်တော့မှမသိတာရတဲ့တကကျွဲတို့သိသိရှာရှာမှတ်ပြီလို့မှန်ပါဗျာ။လက်ရှိခန္ဓာကြီးခင်းတဲ့ဓနာဥပါရံကံသမုဒိယသစ္စာကြောင့်အနာဂတ်ပြေဖို့ကြီးပေါ်မှာဟုတ်ပါဘူး။သစ္ဆုတ်ဝမေးဖို့ကြောင့်သစ္ဆုတ်ဝမေးဖို့ဘုရားဓမ္မတွေကအပြည့်မမြင်တာနဲ့အနာဂတ်မေးဖို့ပေါ်မှာ။သစ္ဆုတ်ဝခန္ဓာအပြည့်မမြင်တာနဲ့အနာဂတ်မေးဖို့ကြီးပေါ်လာတော့အနာဂတ်မေးဖို့ကြီးကြတယ်လေအနာဂတ်ဘဝမှာအပြည့်မမြင်ပြန်တော့ဘူး။အဲဘုရားအနာဂတ်ဆက်ပြီးမိဘုံကြီးတခုပေါ်ရမှာပဲမပေါ်ရပါနဲ့ဆိုလို့ဟောတာဖြင့်အဲဒါလည်းဓရမတို့ပစ္စုပန်မိဘုံကြီးကိုမိဘုံရဲ့လည်းမသိတာကသမှုရိယသစ္စာနောက်မိဘုံပေါ်လာတာကပစ္စုပန်ခန္ဓာကြီးကိုမိဘုံရဲ့လည်းမသိတာကသမှုရိယသစ္စာလို့လည်းဆိုနောက်ဒုက္ခသစ္စာကြီးပေါ်လာတာကမိဘုံသစ္စာဒုက္ခမိဘုံသစ္စာဒီလိုကြီးပဲကသစ်တို့ထောက်လျှောက်လာခဲ့တဲ့ဥစ္စာဘယ်တော့မှသင်္ကြန်တဲ့လုံနဲ့မေးလောင်တဲ့လုံနဲ့ရက်သေးတယ်လို့ရှိရဲ့မရပါဘူးဒါပြန်တပည့်တို့သံဃာပဲလို့နေခဲ့ရတယ်ဆိုတာပေါ့ဘယ်သစ္စာနှစ်ပါးနဲ့နေခဲ့ရသမုဒိ
ရာသစ္စာနဲ့ဒုက္ခသစ္စာကြီးနေခဲ့သမုဒိယသစ္စာဆိုတာကဒဂရမတို့ဆင်းရဲကြောင်းဒုက္ခသစ္စာဆိုတာဆင်းရဲကြောင်းသမုဒိယသစ္စာကဆင်းရဲကြောင်းဒုက္ခသစ္စာကဆင်းရဲကြောင်းဆိုတော့အော်တပည့်ရေဘာမျိုးဖြစ်ခဲ့တုံးလို့ဆိုဦးမလို့ဆင်းရဲကြောင်းလဲဆင်းရဲကြောင်းလဲနေတာလဲဘယ်လိုဆုံးဖြတ်ချက်ပြောင်းပေါ်ကြပေါ်ပါဘယ်တော့မှချမ်းသာကြောင်းချမ်းသာကြိုးမပေါ်ပါဘူးဘုရားဘုရားမပေါ်ပါဘူးချမ်းသာကြောင်းလဲမလုပ်ဘူးဘုရားချမ်းသာကြိုးလဲမရဘူးဘယ်နဲ့ကြောင်းမရပါလိမ့်မလို့လို့မေးတဲ့အခါခမရတို့ခင်ဗျားတို့အမျိုးရိုးဆုံးကြကိုခင်ဗျားတို့လုပ်နေလို့မှန်ပါပါဗျာသင်္ချာတဲ့ရဲ့မျိုးမိသိအောင်လုပ်တာသင်္ချာတဲ့ရဲ့မျိုးဖြစ်နေတော့မျိုးမကြီးရတယ်မသေးပဲဖြစ်ပါမှန်ပါပါအဲ့တော့သစ္စာဉာဏ်နဲ့သေသေးချာချာဝေဖန်ပြီးကြည့်လိုက်တော့မှသမုဒိယနဲ့ဒုက္ခလုပ်နေကြတယ်မှန်ပါပါဗျာဘာများလုပ်နေလဲသမုဒိယနဲ့ဒုက္ခပဲလုပ်နေကြတော့ဒါကသေးပဲတော့သင်္ခေယံသစ္စာရဲ့ဆင်းရဲခြင်းသစ္စာရဲ့နောက်ကဘာလို့ပြန်လဲသင်္ခေယံသစ္စာကိုကိုယ်ပိုင်ထားပြီးဆင်းရဲခြင်းသစ္စာကိုယ်တိုင်ခံလိုက်ကြတယ်ဘုရားလုတ်တာလည်းဆင်းရဲခြင်းသစ္စာကိုယ်တိုင်ခံရတာကလည်းအဲကိုယ်တိုင်လုတ်တာကဆင်းရဲခြင်းသစ္စာကိုယ်တိုင်ခံရတာကဆင်းရဲခြင်းသစ္စာဒုက္ခသစ္စာဆင်းရဲခြင်းသစ္စာပေါ့လေသင်ရဘောပဲတော့မှဆင်းရဲကြောင့်နဲ့ဆင်းရဲကြောင့်မကွဲဘူးပါကလားဆိုတာဒါဥပါရဏိယတုတ်ပါသေးချလာတာပါဘုရားဘုရားဘူးပေါ်လာပါဘုရားနောက်ကတရားတော်မှလေသမင်းများနားနဲ့မထောင်လိုက်ပါနဲ့မိမိကန္တာကိုကြီးခင်တယ်ဆွဲလန်းတယ်အထုတ်တယ်ဆိုတော့ဘာသစ္စာပါလဲဘုရားအဲ့တော့ကျုပ်တို့မနေသင်ရင်တော့ဒီကံလာကြီးအတွက်နဲ့ပတ်သက်ပြီးနောက်ကံလာတခုမပေါ်ဘူးလားပါပါပါနောက်ကံလာပေါ်တာကဘာသစ္စာပါပါပါအဲယခုအထုတ်တာကသမုဒိယသစ္စာကဆင်းရဲကြောင်းဒုက္ခသစ္စာကဆင်းရဲကြောင်းဒါဖြင့်ဒါကြီးဘယ်တော့မှကံကောင်းထောက်ပံ့ခဲ့တယ်လို့မပါပါဘူးမပါပါဘူးပါတယ်မပါပါဘူးဒါဖြင့်ဒီကံလာဒီချိန်မှာဖြင့်ဘုန်းကြီးတရားဓမ္မတွေဘုရားကအနာရရပြီဟေးမင်းပါလုံးနေတော့လို့ပြေးလိုက်နော်မှန်ပါပါဘုရားမိဘုံကြီးတွေမိရဆက်သွားမှဆိုလို့ဆင်းရဲနေပါလေဆိုတာဒီသမှုရတဲ့ဆောင်မှန်ပါပါဘုရားဒီကန္နာကြီးကြီးတို့မိတွေရဆက်သွားမှဆိုလို့မှန်ပါပါခန္ဓာကြီးတို့မိဘုံကြီးရဆက်သွားမှဆိုလို့ဆင်းရဲနေတယ်ဆိုတာသနာဥပါဒံကံနေပဲမှန်ပါပါဘုရားသဘောပါမှန်ပါပါဘုရားဒါဖြင့်တရားဓမ္မတို့ဟေးဘုရားကမိသေးသေးချင်းသင်တဲ့တဲ့အကြောင်းကိုမလုပ်ရဘူးกว่าသင်တဲ့တဲ့အကြောင်းကိုမလုပ်ရဘူးအချောက်တွေမသေးရဘူးกว่าသူဟာသူဒီတိုင်းမင်းရနေပါမင်းကမင်းအေးအေးနေကန်းกว่าဒီမင်းကသူ့လောင်စာကုန်ငိမ့်သွားမှာပေါ့အခုမငိမ့်တာကမင်းကချိန်နဲ့ချိန်နေချင်းတယ်ရှားပြီးဒီကရတယ်တဲ့နေသေးတယ်ဆိုတော့ဒါကြသိငိမ့်ကြလာသေးရဲ့မှန်ပါပါဘုရားဒါဖြင့်ဒကာဓမ္မတို့နေတိုင်းရောင်းဝယ်ဖောက်ကားပြီးသွားလာနေကြတာဘာလို့ကြတာချင်းရှာတာဘာဖြစ်လို့တော့ဆိုတော့ဒီမျိုးကကြီးမိရတဲ့ကောင်မှစိုးလို့တတိယတော့အရင်မင်းနဲ့နောက်မင်းဆက်မရဘူးချင်းရှာနေရပါလေဘုရားမှန်ပါဗျာ။ဒါပြင်တခြားပြောကြရမယ်။မရှိပါဘူးဗျာ။ဘောကြ။ဟုတ်ပါဘူး။အဲဒါကဓမ္မတော်ခင်ဗျားတို့ရောင်းကြတယ်ဝဲကြတယ်ပြောကြတယ်ဆိုကြတာတွေကဘာလို့ကြတာ။မှန်ပါဗျာ။အခုမင်းငိမ့်လို့လားတဲ့။ငိမ့်ပါဘူးဗျာ။ဘုလက္ခဏာဆိုသိငိမ့်ပါလား။မှန်ပါဗျာ။အဲဒီမငိမ့်လို့ရှင်းပြဒီမိဘုံမျိုးနောက်မိဘုံပေါ်တဲ့အခါမှာနောက်မိဘုံပေါ်လို့အရင်မိဘုံနဲ့မိစ္ဆာမပြအောင်ဒီမိဘုံကြီးဆက်နေတဲ့ခဲမှာဖြင့်ချင်းကြပြီဆက်နေတဲ့အလုပ်လုပ်နေတယ်ဆိုရင်လွယ်ပါလွယ်ပါဘူးဗျာ။ဩော်ဒီဟာတက်တို့မသိဘူးဆိုမှဖြင့်ငါကျွဲတို့အလွန်ဆိုးတဲ့လူကြီးငါလုပ်နေပါလားဆိုတာကိုရိတ်ကိုမေးပြီ။ရိတ်ပါဘူးဗျာ။ခုယနေ့ရိတ်မိကြ။ရိတ်ပါဘူးဗျာ။အဲ့တော့ဓမ္မဥပါဒံကံလာလို့ရှိရင်နောက်မိဘုံပေါ်ပါအောင်ပါ။ဟုတ်ပါဘူးဗျာ။ဒါဖြင့်ယမိဘုံသိမ်းသွားလို့ရှိရင်နောက်မိဘုံငင်းရတော့ပါ။ဟုတ်ပါဘူးဗျာ။အခုတော့အရင်မိဘုံမသိခင်ကနေဖြင်းချပြီးဒီကကဆဲဦးမယ်ဆိုတော့အရင်မိဘုံနဲ့နောက်မိဘုံဆက်ရမရှိမှန်ပါဘူးသဘောပါကြပါပါပါအဲ့ဒါကြောင့်သမီးမြတ်
ဘုရားဓမ္မလေးတဲ့ခင်ဗျားတို့မနေကြပါနဲ့ချင်းကြတဲ့အလုပ်ဇက်သိမ်းလို့ရှင်းရင်မင်းကြီးမှာပဲမှန်ပါဗျာချင်းကြတဲ့အလုပ်ကိုဩတင်္ဂါလုပ်နေတယ်လို့ပါချင်းကြတဲ့အလုပ်ပါလားလောဘဒေါသမောဟတွေဘာလို့ကြလုပ်ပြပါလိမ့်မှန်ပါဗျာဒီမိမိတို့ချင်းကြတာလားတဲ့မိစ္ဆမေအောင်လို့သေသွားမှဆိုလို့ချင်းကြတာလားမိစ္ဆမေအောင်ပါဗျာမိမသေးအောင်လို့ချင်းကြတာဗျာအရင်မင်းနဲ့နောက်မင်းဆက်အောင်လို့အရင်ခန္ဓာနဲ့နောက်ခန္ဓာဆက်အောင်မဆက်ရဆက်ရကဲဆက်ပုံလေးခွန်ကြီးရှင်းပြလိုက်တော့ဒီခန္ဓာကသုတိနောက်ခန္ဓာကပရိသေအဲသုတိခန္ဓာကြီးရဲ့မိလောင်မှာပရိသေခန္ဓာကြီးရဲ့မိဖို့မိထားထားလာရမှာလာမှာပဲတဲ့ခင်ဗျားတို့ကတဏှာဥပါဒံကံနေတဲ့ချင်းကရှားပြီးတော့ဖြစ်ပြီးဒီကလာဆဲဖို့ရှင်မဲလောက်သွားတော့ကိုသင်္ကြန်ဓမ္မကအယမီးဘုံတေဂာကြီးဖြတ်ကနေဖြတ်လိုက်တော့တကယ်လည်းနောက်မျိုးဇာတိခန္ဓာကြီးရဟုံးနဲ့ထတော့မှန်ပါဗျာရလို့ဆဲလို့ရသေးရပါဗျာဟာဒီကသိကြောက်เสียကောင်းရင်ကောင်းပါဗျာပေါ်ကြပါလားဟုတ်ပါဗျာအဲဒါဖြင့်ဟောလာတို့ဒီကလို့ရှင်ဟိုပြည်ဒီလွားနဲ့ဘိုးဟာရောင်တရားလောက်ဘွားစင်းချုပ်တရားစင်းတွေဟိုပို့ဘာများလုပ်နေကြပါလိမ့်မလို့ဆိုတော့ချင်းရှာတာဗျာမှန်ပါဗျာ။ဘာဖြစ်လို့ချင်းရှာတာတော့အခုမိဘုံသေးလို့လားမှန်ပါဗျာ။ဒီမိဘုံသေးကံကြီးမှတပြည့်တော့နောက်ချင်းပြန်ထည့်မယ်ဗျာ။ဒီကံသာသေးကံကြီးကသေးကံကြီးကနောက်ချင်းပြန်ထည့်လိုက်တော့အသေးသေးတော့သေးတာပဲမိရရက်သေးရလား။မှန်ပါဗျာ။အဲဒီလိုဖြစ်နေတယ်ဆိုတာတော့သဘောကျ။မှန်ပါဗျာ။ဒါရင်းသာဖြင့်ဘုရားဓမ္မတို့သစ္စာတို့ဖွဲ့တော့ခမားတို့နေတိုင်းပါလို့နေကြကြုံလို့ဆိုတော့ယခုသမုဒိယသစ္စာလုတ်ပါတယ်ဗျာနောက်ဒုက္ခသစ္စာမိဖို့ပေါ်အောင်လို့မှန်ပါဗျာသဘောကျပါဗျာနေတိုင်းရောက်ပောက်ကားနေကြပါသစ္စာလုတ်တယ်ဟာရေသစ္စာကကျော်တော့ပေါလို့ဓာရီကျိုးစားနေဘယ်နှကြောင့်ချင်းချာနေပါလဲလို့အိုးအရင်မိဖို့နဲ့တောင်းမိဖို့မိကြီးဆက်အောင်လုပ်ရတာဗျာနောက်ခန္ဓာနဲ့ဆက်အောင်လုပ်ရတာဆိုတော့လွဲပါလွဲပါဟောဒါဖြင့်ခင်ဗျားတို့မိလို့ကျွေးတဲ့မျိုးပါခင်ဗျားတို့မျိုးရိုးပါလားမှန်ပါဗျာကိုယ်လုံးလုံးချင်းမရှိဘူးမိလို့ကျွေးနေတာပဲမှန်ပါဗျာဒီမှာဆိုလို့ချင်းရှာတဲ့ဒီမှာဆိုလို့ချင်းရှာတဲ့အမိလို့ကျွေးတဲ့မျိုးတဲ့တွေ့ရောက်နေတဲ့မှန်ပါဗျာသဘောပါကြမှန်ပါဗျာတယ်လဲဆိုပါလားဆိုပါဗျာဂိုင်းဒါဖြင့်ဒီကံမျိုးရုံနဲ့ကွာတကယ်တည်းတော့တကယ်ကျိုးတော့ကုလဘူးတို့ဇာမသိမ်းလို့ရှိရင်ဖြင့်ကိုကျိုးနေကြရောမယ်မိလုံကျွေးတဲ့မျိုးရုံကိုကျွတ်တော့ဇာမသိမ်းတော့ပါဘူးရှင်ကိုကျိုးနေရတဘွားကြအဲ့တော့မိမိမမသိလို့ဒါရတာဖြင့်ဘုရားသခင်ကိုရမကြီးကတမျိုးဟောလိုက်ကြတယ်မိလုံကျွေးတဲ့မျိုးဇာသိမ်းရင်တော့တမျိုးဟောလိုက်ပါနဲ့ဆိုတော့ဘုရားဓမ္မတွေမှာဗါရတိခန္ဓာကြီးကအပြစ်ကိုမြင်ရမယ်ဒီကံကြီးကိုအပြစ်ကိုမြင်တယ်ဆိုတော့ဒီကံကြီးကခဏခဏဝေဒနာလေးတွေပေါ်လိုက်ပြက်လိုက်စိတ်ကလေးတွေပေါ်လိုက်ပြက်လိုက်မရှိဘူးလားအဲ့ဒါလေးတွေမြင်တဲ့အခါကျတော့မြင်တာကမဲ့ကန်ဖြစ်တယ်သူဖြစ်တဲ့ကဒုက္ခသစ္စာဖြစ်မလားဘူးလားအဲ့တော့မြင်ဖြစ်တဲ့ကလေးတွေတတူကမြင်ပြီးဒီကရမနေပေဘူးလားအဲဖြစ်တဲ့ကလေးတွေမြင်တော့ဩဒီကံကြီးဒီကလည်းဆန်တုံးတောက်ပြီးကလာပြောင်းလောင်းနေတာပဲဖြစ်လိုက်ပြလိုက်ဖြစ်လိုက်ပြလိုက်ဆရာဖြစ်တာလေးကိုလည်းဖြစ်တာလည်းဖြစ်ချလိုက်တော့ရသည်ဘယ်တော့အကောင်းကိုနေခွင့်ပါသေးလားပါပါပါအမိတောက်လိုက်ပြကြလိုက်မိတောက်လိုက်ပြကြလိုက်မိတောက်လိုက်ပြကြလိုက်ဟင်ဒီလိုကြီးပဲနေတော့ဒီကံကြီးမှာအပြစ်တွေမြင်လိုက်ပါအပြစ်တွေမြင်ပြီးဒီကရာမျက်ကြည့်နေကြပါအပြစ်မျက်ကြည့်နေကြပါလို့တရားဓမ္မတွေဟောတာကတခြားဟုတ်ပါယူလားဝိပဿနာလုပ်နေလို့ရှိရင်ဒီခန္ဓာအပြစ်မြင်ကြပဲဒီခန္ဓာကြီးအပြစ်မြင်ပြီးဒီကရာနေတာဘာလို့ပါလိုက်ဝိပဿနာအဲ့ဒါမိဘုံမိဘုံမှန်သိအောင်လုပ်နေတာလို့မှတ်လိုက်စမ်းပါမိဘုံမိဘုံမှန်သိတော့ဒီစာရှာတဲ့လုံကျွေးခြင်းနဲ့ဓမ္မဥပါဒံကံလေလာသေးရလားအဲမိဘုံမှန်သိနေတဲ့အတွက်သင်မရှာတော့နောင်မိဘုံကြီးတော့ပေါ်သေးရလားအရင်မိသေးသွားရင်နောင်မိဘုံနဲ့သင်ရှာတဲ့ဇတ်ထုတ်သိမ့်လိုက်တဲ့အတွက်သင်ခဲ့တဲ့အလုပ်သိမ့်လိုက်တဲ့အတွက်မိဆက်ပြတ်ဘယ်လိုဖြစ်ပါလဲမိဆက်ပြတ်တယ်ဆိုတာသိသိချာချာပေါ်ကြပေါ်ပါဘူးဒါဖြင့်ဒီကံကြီးကို
ဒကာဓမ္မတော့ဝိပဿနာမရှိလို့ရှိရင်ဖြင့်ဒကာကျွယ်မိစေဘယ်တော့မှမပြားဖြစ်ပါဘူးဗျာ။ဟုတ်ကြ။ဟုတ်ပါဘူးဗျာ။အေးဒါဖြင့်ဒီခန္ဓာကြီးကမှအပြစ်ကိုမမြင်ဖြစ်ပျက်ကြီးမမြင်တဲ့ဒကာဓမ္မတွေများမှာသမုဒိယသစ္စာနဲ့ဒုက္ခသစ္စာပါအထုံးမှာမှန်ပါဗျာ။ဖြစ်ပျက်မြင်တဲ့ပုဂ္ဂိုလ်တွေကတော့ဖြစ်တဲ့သုံးအောင်လိုက်လိုက်လို့ရှိရင်ဖြင့်နိရောဓသစ္စာနဲ့မြင်တဲ့မဲ့ကသစ္စာသာသူသူကံကြံရတော့မယ်။မှန်ပါဗျာ။သဘောကြ။အာဖြစ်ဖြစ်ဆုံးအောင်လိုက်တဲ့ပုဂ္ဂိုလ်ကတော့ဖြစ်ဖြစ်ဆုံးကနေရတာသစ္စာ။မင်းငိမ့်တဲ့သစ္စာ။ဖြစ်ဖြစ်ဆုံးကမင်းငိမ့်တဲ့သစ္စာဆိုတာသိကြပါလား။မင်းငိမ့်တာကိုသိတာကဘာလဲ။အဲဒါကြောင့်ဘုရားခင်ကိုရမကြီးပွင့်လာတာကဒီသစ္စာနှစ်ပါးကြောင့်ပွင့်လာတာ။ဟိုသစ္စာနှစ်ပါးကချင်းရှာမိတဲ့ဆိုတဲ့သစ္စာချင်းရှာပြီးမိဘုံဖြစ်ဆိုတဲ့သစ္စာနှစ်ပါးကဘုရားမပွင့်တဲ့အခါမှာပေါ်လာတဲ့သစ္စာနှစ်ပါးမှန်ပါပါရှင်းမလားရှင်းပါပါဒါဖြင့်ဘုရားပွင့်မှာပေါ်လာတဲ့သစ္စာကနိရောဓသစ္စာနဲ့မဂ္ဂသစ္စာသဘောကျဘုရားမပွင့်ရင်တော့အများအားဖြင့်တို့ရှိနေတာကဒါပဲသင်ရှာတယ်မိဘုံကမိဘုံကမိဘုံဖြစ်ရတယ်ဘုရားတည်တည်ပါရှိသေးတယ်မှန်ပါပါသင်ရှာတဲ့အလုတ်ကမိဘုံဖြစ်ရတဲ့အလုတ်ကသာဝေကျွတ်လဲ့နေတယ်ဆိုတော့ညင်းဖို့များလူသေးလားဘာကြောင့်ဘုန်းကြီးတို့တရားတော်မတွေဒီကိစ္စလေးမင်းရဲ့မင်းမမီလို့ရှိရင်သစ္စာနှစ်ပါးနဲ့ကျွတ်တော့နေဖြင့်ခွဲကြီးခွဲရတော့မယ်ဒီရောဓသစ္စာနဲ့မကသစ္စာကိုကျွတ်တော့မရလိုက်ဘူးဆိုလို့ရှိရင်ဟိုသစ္စာနှစ်ပါးနဲ့မိဘုံလုံကျွေးတဲ့အလုံးနဲ့မိဘုံကြီးပွားရေးဒါပဲသိရတော့မယ်ဆိုတော့ညင်းနေဖို့လူသေးလားဒါဖြင့်တရားတော်မတို့ဝိပဿနာလုပ်ပြီးသာသနာ့တွင်လုပ်ဆိုတာပေါ်လာပါဘုရား။ဒါကြဲဒီနေ့တရားသိဖို့တန်တယ်။တမန်ပါဘုရား။သာသနာ့ဘာသာမြန်မာသမုဒိယနဲ့ဒုက္ခပဲဆက်လို့။တမန်ပါဘုရား။နေဒီရတဲ့မဲ့ကအပံမြတ်မှဖြစ်သေးရဲ့။ဖြစ်ပါဘုရား။အပံမြတ်တော့မလာတော့အလုတ်ဆိုတာကဒကာကျွယ်ဝေး။ဘုရားဘုရား။မဝေးဘူးလား။ဝေးပါဘုရား။ဒါကြဲအခုတရားနာလာကြတဲ့ဘုန်းကြီးတို့တရားဓမ္မတွေဒီဩဝိပဿနာရှုတာဒီကားလို့ဆိုရင်မဂ္ဂသစ္စာပါလားရှုစရာဆုံးပါလို့ရှင်နိရောဓသစ္စာပါလားဆိုတော့နိရောဓသစ္စာနဲ့မဂ္ဂသစ္စာသာလေသူတို့ကယ်ယူမဲ့သစ္စာဘူးဗျာဟောနှခုသောသစ္စာကတော့သူတို့ဆင်းရဲကြောင်းနဲ့ဆင်းရဲကျူပါပါဘုရားဒီဟာကတော့မဂ္ဂသစ္စာကချမ်းသာချောင်းပါပါအဲဒုက္ခချုပ်သွားတဲ့ဥစ္စာကချမ်းသာချူပါပါသဘောပါကြပါပါအဲဒါဖြင့်သက္ကံတရားလုံးမှာဖြင့်ဆင်းရဲချောင်းနဲ့ဆင်းရဲချူသာလာခဲ့ကြရပါဘုရားယခုအချိန်ချင်းမှာချမ်းသာချောင်းချမ်းသာချူလေးဟာခင်ဗျားတို့ရတဲ့ကြာပါပဲမှန်ပါပါဘုရားသဘောကြပါပါဘုရားချမ်းသာချောင်းဖြစ်တဲ့မဂ္ဂသစ္စာချမ်းသာရူဖြစ်တဲ့နိရောဓသစ္စာကိုရလိုက်တဲ့အခါဖြစ်ပေဒီကရနေသောကြောင့်ဒီခန္ဓာကိုဝိပဿနာရှုတဲ့အလုပ်ဟာဘာလို့ပါလဲမလုံးမေးရမှာချမ်းသာကြောင်းနဲ့ချမ်းသာကျိုးကိုရအောင်လုပ်တဲ့အလုပ်ပေါ်ကြပေါ်ပါဘူးဘယ်လိုဆိုကြပါချမ်းသာကြောင်းနဲ့ချမ်းသာကျိုးရအောင်လုပ်နေတဲ့အလုပ်ကိုဒီအမမလုပ်တော့ပါဘူးဆိုလို့ရှိရင်ဒီအမကဟိုဟာလုပ်တော့ပါဘုရားမလို့ရင်ဘုရားဆိုတော့တရားဖြစ်တဲ့သိပြီဆင်းရဲကြောင်းလည်းဆင်းရဲကျုပ်လုပ်ပါတော့မယ်ဘာလို့냐နောက်ကြီးတကယ်မျက်စိလည်းညာတော့နောက်ကတရားဓမ္မတွေဘာဖြစ်နေကြပါလိမ့်အဲဘာသမီးစီပွားရေးလုပ်တာဆင်းရဲကြောင်းနောက်ကလာကြီးပေါ်လာတာကအဲ့ဒါမလုပ်ပါလုပ်မနဲ့ကျွတ်တော့ဒီကိုကြည့်တော်ကားတာပဲဒါတွေမကြုံမွေးလို့မလုပ်မကိုင်းလို့ရှိရင်ဘယ်နဲ့လုပ်မလို့အဲ့တော့ကျွတ်တော့အမျိုးရိုးတိုင်းမဲဘိုးရင်ညာလိုက်ဒီလိုလုပ်တာပဲဒီညာလိုက်ဒီလိုလုပ်ရတာပဲဆိုတော့ကျွတ်တော့အမျိုးရိုးကကိုင်းအမျိုးရိုးကဒီမျိုးရိုးဖြစ်တယ်လို့ပြောတာဆင်းရဲကြောင်လုပ်တဲ့အမျိုးနဲ့ဒီလိုဆိုရင်ဒီလိုကိုခံစားတဲ့အမျိုးမကြဘူးလားအဲ့ဒါတော့ပြန်ကျွတ်တော့ဒီတသံနေရာလုံးဘုရားသူသူတို့မျက်နှာလွဲတဲ့အမျိုးတွေပါပါပါဘုရားဘယ်လိုများပါပါလိမ့်ဘုရားသူသူတို့မျက်နှာလွဲတဲ့အမျိုးတွေပါနေတော့သူမျက်နှာလွဲမှာပဲသင်ချာတော့သူမလျှော့ဘူးမိခဲ့တဲ့လောက်ကောမလျှော့ပါဘူးမလျှော့တော့ဟေးဘုရားကပြောပါရဲ့ဟေး
မင်းဒီကားလို့ဆိုရင်ဖြတ်မတဲ့နဲ့ကွာမိပြီစဉ်ဆိုတော့သူကမျိုးရိုးထဲရတယ်မယ်ဆိုပြီးဒနာဥပါဒံကံနေနဲ့နောက်ဘဝဇာတိကရမဏခန္ဓာကြီးပေါ်လာနဲ့ဒီလောက်ကလုံးနေမယ်ဆိုလို့ရှိရင်မျိုးရိုးနဲ့ဘုရားခိုင်ပေါက်မှာလားမှန်ပါပါဘုရားတပည့်ကြဘာနဲ့ခိုင်ပေါက်မှာလဲမျိုးရိုးတို့နေရတဲ့သင်္ချာကမိထဲရခဲ့မိသိခြင်းလို့ရှိရင်ဒီလိုလုံးဝမယ်လို့ဟုတ်ပါရဲ့လားမဟုတ်ပါဘူးဗျာသင်္ချာပဲထားလိုက်ရင်အရင်မိစ္ဆာခုံသွားတော့ဘာဖြစ်မလဲမြင်ငိမ့်သွားမယ်လို့ဟာဒါကြောင့်တရားဓမ္မတို့အမျိုးရိုးနဲ့တော့ဘုရားကင်ပေါက်ပြီးဒီကလာနေတော့အခုဘုန်းကြီးတို့ကလည်းကင်ပေါက်နေတဲ့ပုဂ္ဂိုလ်တွေတရားဓမ္မပြောနေတဲ့ပုဂ္ဂိုလ်တွေကင်ပေါက်နေတာရှိတာပဲဘုန်းကြီးများကတော့လွယ်သားပဲဗျာကိုတရားကိုသုံးသွင်းနေတော့တပည့်တော်ကတော့ဒီကောင်သားတွေကြီးကရှိနေတော့ဖြစ်မကြလည်းမဖြစ်ဘူးမိလို့ကြီးငိမ့်သွားတယ်မဖြစ်ဘူးတပည့်တော်ကငိုဘုံကဒီလိုဥသာခဲ့တာဆိုသူမျိုးမျိုးသူခေါ်လာဘာခေါ်လာသူမျိုးမျိုးကသင်္ချာပြီးမိခဲ့တဲ့မျိုးဒါတော့ဖြင့်ကိုရတို့တော့မဟုတ်ဘူးဒီလိုတော့တပည့်တော်မဖြစ်နိုင်ဘူးဆိုတာကိုပဲဒကာကျော်တို့ကဆရာသမားနဲ့မတွေ့ရင်ဒီစင်ကြီးနဲ့ခိုင်ပေါ့မယ်ဒကာသက်ကောဟုတ်ပါဘူးရှင်ပြောလို့တော့လည်းကိုဘိုးလို့ကိုလုံးနေလို့ဖြစ်တာမဟုတ်ဘူးဗျာတပည့်တော်ကသားရတဲ့ခင်ကသားရစေကနာသားသားလို့လည်းအထောက်ရတယ်ဆိုတော့ခင်းချရရတယ်ဗျာဓမ္မပြီးတော့ခန္ဓာစက်ကြီးကမိုံတော့ပါဒီလိုခင်းချမိခဲ့တဲ့မျိုးကဒီလိုရိုးရရှင်ပြရလို့အေးနေလို့မဖြစ်ဘူးဆိုတာလေဒါဖရဲရင်ကင်ပေါက်တာမဟုတ်ပါဘူးသုံးမကြံတဲ့နိဗ္ဗေတဲ့ပုဂ္ဂိုလ်ကအမျိုးရိုးနဲ့ကင်ပေါက်တာဆိုလို့ရှိရင်လည်းဒါကသိလွယ်ပါဒါကျွန်တော်တို့တစ်ခါတည်းကျထွက်လာတာပဲဒီသာဟောဘုန်းကြီးတွေတော့အေးလိုက်တာဘုန်းကြီးကပြောတော့ရှင်ပြားတို့ရှင်ပြားတို့အေးတာကတော့ရှင်ပြားတို့လမ်းနဲ့ရှင်ပြားတို့တပည့်တော်ကတော့မအေးတဲ့လမ်းဖွင့်ထားတော့ဒီလိုလို့ရပါပဲမှန်ပါဘူးဒါမျိုးရိုးကြိုင်လာတာမှန်ပါဘူးဗာကိလာတာရှင်ပြားတို့မျိုးရိုးကြိုင်လာတာဆိုတော့ခင်ဗျားတို့ကဖြတ်ပါသေးတယ်မှန်ပါဘူးသင်္ချာမိတဲ့ဥစ္စာမျိုးရိုးမဟုတ်ဘူးပြောမိသေးကြလို့ရှင်ပြန်သင်္ချာမထည့်ရဘူးမိသေးခြင်းသိချာမထည့်ရဘူးမိသေးခြင်းလို့ရှင်နေဒီမိကိုကြည့်ပြီးဒီကလာမဲ့ရင်နဲ့ကနှင်းရတယ်မှန်ပါဗျာဒီမိကြည့်ပြီးဒီကလာအဲ့ဒါကိုဆိုလို့ရှင်ပြင်မိစမသိဘူးလားသိပါဗျာအခုတော့မိသေးခြင်းကသင်္ချာတဲ့ဟုံးတော်လို့နေပြန်တော့မသေးတဲ့ပြင်မိဘုံသာကြီးတော့တယ်ဆိုတာကမြင်စရာမရှိအောင်မှန်ပါတယ်မှန်ပါဗျာဘလောက်များဆိုးဝါးနေတယ်ဆိုတာပေါ့လားဒါပြန်ရာသမားတို့ဝိပဿနာရှုနေဆိုတဲ့ဥစ္စာကဝိပဿနာရှုတဲ့အခါကျတော့ဓမ္မိဘုံကြီးတွေကလည်းဆက်လက်ရှင်းနေမိဘုံကြီးမြင်မိဘုံကြီးမုန်းမိဘုံကြီးနဲ့ဖြင့်မနေကျင်တော့ပါဘူးဆိုတော့မိဘုံအပြစ်မြင်လိုက်ပြန်တော့လည်းမိဘုံကြီးချုပ်သွားမှန်ပါပါဘယ်နဲ့ကြောင့်ချုပ်ပါလဲမလို့ဆိုတော့မဲ့ရင်ဝန်းတဲ့ရောက်လာလို့မှန်ပါပါမဲ့ရင်ဝန်းတဲ့ရောက်လာတယ်မိဘုံကြီးပါပြည့်ရမှန်ပါပါချုပ်ရတယ်ငင်းရတယ်သိင်းရတယ်ဆိုတာသဘောကျမှန်ပါပါဒါပြန်ဒီသစ္စာအပါကကိုယ်ပိုင်လို့ဟာပါမှန်ပါပါခင်ဗျားတို့ကဆင်းရဲကြောင့်သစ္စာနဲ့ဆင်းရဲရုပ်သစ္စာကိုရိုးရာနဲ့ခြင်ခါပြန်တော့အဲဆမ်းမကြောင့်သစ္စာနဲ့ဆမ်းမကြောင့်သစ္စာကိုယ်ပိုင်မရပဲဖြစ်တာသတ္တန်တရားလုံးနာခဲ့ရမနာဘူးလားဒါဖြင့်ဒီကရှိရိုးရာကြောင်းပြီးဒီကာလဒကာရမတို့ဆမ်းသာဆင်းရဲခွဲပြီးကာလအဲဆမ်းသာကြောင့်သစ္စာနဲ့ဆမ်းသာယူသစ္စာကိုစစ်တို့ကိုယ်ပိုင်ထားကြပါလို့ဆိုတဲ့အလုပ်ဟာဝိပဿနာလုပ်ကြပါလို့ဆိုတာပဲမှန်ပါဗျာဘောပါမှန်ပါဗျာဆမ်းသာကြောင့်သစ္စာနဲ့ဆမ်းသာယူသစ္စာကိုယ်ပိုင်ထားကြပါလို့ဆိုတာဘာလို့မရမှာလဲမှန်ပါဗျာကဲအဲဦးလာကူတို့တရားကျဲတို့ကောင်းကောင်းပေါ်လာပေါ်ပါပါဘုရားတို့တို့တသံမြာလုံးနေကြတာကဆင်းရဲကြောင့်သစ္စာနဲ့ဆင်းရဲကြောင့်သစ္စာနဲ့ဒီပဲဆင်းရဲကြောင့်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 ဓာတ်လိုက်နေတာပဲဒီပြန်ပါပါသေးပါပါဒီလိုယကန်းခတ်တယ်ပေါ့ဗျာအဲဒီကူယကန်းရှိသေးပြန်နေသေးဖျောင်းပြီးပြီဖျောင်းပြီးလို့ရှိရင်ပြင်ငွေရငွေရပါလို့ပါတော့ယကန်းပြန်ရှိမယ်ယကန်းကရှိသေးတဲ့ခါကဖျောင်းပြောင်းတော့ချက်ပြောင်းလို့ဆိုတော့ဘာဖြစ်လဲငွေရငွေရတော့ပါလို့ပါတော့ငွေပြန်တော့ယကန်းပြန်ရှိယကန်းပြန်ရှိတဲ့ခါကျတော့ဘာသာပြောင်းချက်ပြောင်းလို့မယ်အဲဒီတော့ပါတော့ရောင်းမယ်ငွေရမယ်ငွေရလို့ရှိရင်ပါလို့ပါတော့အမရိတကတည်းက
ဒီခတ်ဖို့လုပ်ကြီးကိုရကန်းကားတဲ့အလုပ်ကြီးကိုတကယ်လည်းလွတ်လပ်ရင်းများရသွားမယ်ဆိုရင်ပြကိုကျူးနေရကြီးမှန်ပါဗျာဒီလေးပဲကြားနေဘူးလားရကန်းပြန်စီလိုက်ငွေရောင်ပြန်လုပ်လိုက်ပြန်စီလိုက်ငွေရောင်ပြန်လုပ်လိုက်ဆိုတော့ဩဒီလူကဘေးကနေကြည့်လို့ရှင်းနေတကယ်ကျဲအမောဆိုင်သေးပါလိမ့်မယ်မှန်ပါဗျာဒေကံမြန်ခေတာဘာလို့ဘုရုံငွေရကျင်တော့ငွေရဘာလို့မလားဒေကံမြန်ခေတာသူပဲခါရမှာမဟုတ်လားအဲငွေရတော့သူပဲရှားမှာမဟုတ်လားအဲယကနာတယ်လည်းသူငွေရတယ်လည်းသူဆိုတော့ဒေရမတို့စားချိန်ပောက်ချိန်ဝက်ချိန်ပါလိမ့်မပါပါဘူးဒေကံကလည်းအမောဒေကံကထွက်လာတဲ့အခါငွေလိုက်ရှားတာရောမဟုတ်ပါဘူးဒီမောတစ်ခုရှားမှာဘယ်တော့သက်ရှိပောက်ပါလိမ့်မပါပါဘူးဒီမှာလည်းဆင်းရဲကြောင့်လုံးလိုက်ဆင်းရဲကိုကိုယ်တိုင်တွေးလိုက်ဆင်းရဲကြောင့်ကိုယ်တိုင်လုံးလိုက်ဆင်းရဲကိုကိုယ်တိုင်ခံစားလိုက်သဘောကျဆင်းရဲကြောင့်ကိုယ်တိုင်လုံးလိုက်ဆင်းရဲကိုကိုယ်တိုင်ခံစားကိုယ်တိုင်ခံစားတော့ရာသစ်တို့ဒီတဲ့ပဲရကန်းရှိတယ်ငွေပြောင်းလုပ်တယ်နောက်ပြန်ပြီးရှိတယ်ခပ်ပြန်တယ်ဒါပေကလည်းငွေရောက်နေရှာပြန်ငွေရပြီကလည်းငွေရအေးနေပါလားလို့မေးပြန်အမှုရှိအောင်ပဲမလာပဲဘူးလားပါပါပါတကယ်ကျင်းပြင်းစရာမကောင်းဘူးလားပါပါပါမုန်းစရာတော့ကောင်းပါဘူးဘယ်ကနေကြည့်လဲမုန်းစရာဒီပါသူကဒုက္ခကြီးရှားနေတာပဲပါပါပါဦးလိုကျွန်တော်ကကိုရရင်တော်တော့ပေါ့မင်းဒီတော့ဘာကိုရလို့ချင်းရောကမ်းပြန်ရှိဦးမယ်ဆိုတော့ဦးလာဘူးဒီတော့ပြနေမှာဆိုလို့ချင်းဖြင့်ဘုရားသိသေးမမြည်လိုက်မှငွေရမမြည်လိုက်မှဆိုတာနဲ့ကဗျာကရားကြောင့်အရင်ဒုက္ခတဲ့ကိုယ်တဲ့ဒုက္ခခံရပြီမှန်ပါပါဘုရားဘလို့ချင်းရှာတွက်တယ်ဆိုရင်ဘာကြောင့်လဲဆိုသီးဖို့များများမင်းသီးဖို့ဒီများများငိမ့်သွားလို့ချင်းခက်စီရဲ့မှန်ပါဘုရားဒါမှများများမိဖို့ကြီးတုံးကြီးကျယ်တဲ့ထောသာကြိုင်ကြီးတောက်ဖို့ရဘူးပြားလာတယ်ဆိုတဲ့အိဗယ်ကမပေါ်ဘူးလားမှန်ပါဘုရားအဲ့ဒီကြောင့်ဆင်းရဲနဲ့ဆင်းရဲမှပြားတာကလေးလုံးနိုင်တာပြီတဲ့ခန္ဓာရဲ့အတွက်ကိုမမြင်လို့ပါပဲမှန်ပါဘုရားခန္ဓာရဲ့အတွက်ကိုမမြင်တာလေဓမ္မတွေကမှတ်လိုက်ပါဦးသံဃာကြောင့်သစ္စာကိုဘယ်တော့မှမကြားဘူး။သံဃာရဲ့သစ္စာကလည်းဘယ်ခါကလာမှမခံစားဘူး။အင်းရဲ့ကြောင့်ခင်ဗျားတို့တသံမြာလုံးဟာဖြင့်တဲ့ဆင်းရဲကြောင့်လည်းဆင်းရဲကျိုးတာလည်းကိုယ်ပိုင်ကြည့်ဖြစ်ဖြင့်မှန်ပါပါ။ကဲဒါဖြင့်ဝိပဿနာလုံးမှရမယ်ဆိုတော့ခန္ဓာ၅ပါးကိုဖြစ်တဲ့တရားရှုလိုက်လို့ရှင်းဖြင့်အပြည့်မြင်သေးဘူးလား။မှန်ပါပါ။ခန္ဓာ၅ပါးသည်ဖြစ်ပြမှတစ်ပါးပါရှိသေးတယ်။မှန်ပါပါ။အိစ္ဆာမာတဘာပါရှိသေးတယ်ဒုက္ခမာတဘာအနတ္တမာတဘာအတုဘာမာတဘာဒုက္ခသစ္စာမာတဘာအဲ့ဒါကိုကြည့်ကြည့်ကြည့်ပြပါတဲ့ဒီကမေဃသစ္စာနဲ့ကြည့်ကြည့်ပြကြည့်ကြည့်ပြတဲ့အခါကျတော့ဒီပြတိသစ္စာဒုက္ခသစ္စာဟုတ်လားရှိတာမေဃသစ္စာလို့ကြည့်ပြတော့မက်ကလေးဝန်းနဲ့ရောက်ဒီနေတဲ့အချိန်မှာယင်ထဲမှာတဏှာဥပါဒံကံနေဆင်းကြတဲ့လူတွေကနားမရဘူး။အဲဒီသက်တာကိုလည်းရှုနေတာကဆင်းကြတာသက်တာနေ။ဒါပါကြ။ရှုနေရင်မတ္တနဲ့ဘာသက်တာနေ။ဒီကံဥပါဒံကံလုပ်တွေလုပ်ဖြစ်သေးရဲ့။အဲ့ဒါဆင်းကြတဲ့လူကိုမရဆဲသွားဘူး။ဖြစ်ဖြစ်ရှုနေလို့ရှင်ဆင်းကြတဲ့လူပဲနေတယ်။အဲ့ဒါဖြင့်ဖြစ်ပြမုန်းနေလေရက်ဆဲသွားတာဖြစ်ဖြစ်ဆုံးမိနေတဲ့ကိန်းလေတဲ့ကျွတ်တို့ဒီကားလို့ရှင်ဖြင့်ခန္ဓာကြီးကငြိမ့်သွားတော့မိဘုံကြီးသိမ့်တော့မိဘုံကြီးသိမ့်သွားတာကိုယ်တိုင်မမြင်လိုက်ရဘူးအဲသက်သာမရလို့ဒီမိဘုံကြီးကြောင့်ဒုက္ခဖြစ်နေတာအခုတော့ဖြင့်မိသိမ့်မကွာလို့ဆိုတော့မညံကြီးကမမြင်ရဘူးလားအဲ့ဒီတော့မိသိမ့်တာဒီနိရောဓသစ္စာမိသိမ့်တာမြင်တာကအဲဒီသစ္စာနှစ်ပါးရမှာခင်ဗျားတို့ဩယင်အေးပြီးဒီကာလအမြင်လဲအေးယင်လဲအေးဆိုတာဖြစ်အမြင်အေးတာကမိသိမ့်တာယင်အေးတာကဝန်းနဲ့မတ်ပေါ်တာအမြင်အေးတာကယင်အေးတာကအဲဒီသစ္စာနှစ်ပါးရမှာခင်ဗျားတို့မိလုံကျွေးတဲ့အမျိုးမျိုးမှလွတ်ပြီးဒီကာလမိသိမ့်တဲ့အမျိုးမျိုးမိငိမ့်တဲ့အမျိုးမျိုးတွေရောက်ပါတယ်ပြန်မလားဒါပြန်လုံးပါတော့ကဲမဲ့ယူမဲ့လူရှိသေးရဲ့ဒါကြောင့်ဘုရားဓမ္မတွေကိုမီးကိုသိမ့်ကျင်လို့ရှိရင်ကိုမီးကိုငိမ့်ကျင်လို့ရှိရင်ဒီသစ္စာနှစ်ပါးကိုဖြန်းဖြန်းလုပ်ပါခန္ဓာကိုယ်ဖြစ်တဲ့ကဘာသစ္စာရှုတာကမဂ္ဂသစ္စာ
ဖြစ်တဲ့မုံတော့မုံတဲ့သစ္စာကလည်းဒုက္ခသစ္စာမုံတဲ့ညာကသုံးသောဉာဏ်ကဘာသစ္စာဖြစ်အဆုံးမြင်တဲ့ဉာဏ်ကအဲ့တော့မိသိမ့်တယ်အေးချမ်းတယ်ဆိုတဲ့အဓိပ္ပာယ်ရောက်ခင်ဗျားတို့လို့လို့ရှင်းဖြင့်မိဆင်းရဲကြောင်းနဲ့ဆင်းရဲကျူဇက်ကြီးတသမြာလုံးခင်းလာတာယနေ့စကားပတ်တာပဲမှန်ပါဗျာရှင်းမလားရှင်းပါကဲယနေ့ဒီရင်တော်ရပါဘုရား